အားလုံးပဲမင်္ဂလာပါစုကွန်ပျူတာ technology Burmese channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ဗီဒီယိုလေးထဲမှာတော့အမကဒီ flag setting လေးပေါ့နော်အဲ့ဒီ flag setting လေးကိုအမတို့ကဒီ screen ပေါ်ကနေပြီးတော့ပြန်ပြီးတော့ဖြုတ်ချင်တာပေါ့နော်ပြန်ဖြုတ်ချင်တယ်ဆိုရင်ဘယ်လိုမျိုးပြန်ဖြုတ်ရမလဲဆိုတာကိုအမကဒီဗီဒီယိုလေးထဲမှာပြောပြပေးသွားမှာဖြစ်ပါတယ်အရင်ဦးဆုံးအမတို့ကဒီမှာ additional function တွေကိုဝင်လိုက်မယ်နော်ပြီးလို့ရှိရင်ဒီမှာ copy setting တွေကိုဝင်မယ်ပြီးရင်ဒီမှာ standard key to setting for regular screen ဆိုတဲ့ဟာလေး M2 ဆိုတဲ့ဟာလေးပေါ့နော်အဲ့ဒီဟာလေးကိုအမတို့ကဝင်မယ်ပြီးလို့ရှိရင်အမတို့ကဒီ setting ကိုဖြုတ်ချင်တဲ့အတွက်ကြောင့်မလို့ no setting ကိုနှိပ်ပေးမယ်ပြီးရင် okay ကိုနှိပ်မယ်ဒန်ကိုနှိပ်မယ်ဒန်ကိုနှိပ်မယ်အဲ့ဒါဆိုလို့ရှိရင်ခုနကအမတို့ရဲ့ဒီ flag setting လေးကဒီ screen ပေါ်မှာမရှိတော့ဘူးပေါ့နော် remove ဖြစ်သွားပြီပေါ့နော်အမရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့လူတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်အမရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်နော်တတပါ